Hello everyone, my name is Rajan and welcome back to my YouTube channel English with Rajan. Hello English with Rajan ka along ko pian chuzulai pare. Okay, in this video today I'm going to share you some of the speaking patterns or usage as most people confuse about the usage of used to, be used to and get used to. So let's clear this confusion. So let's get started guys. Okay guys, so the first one is used to. Used to အဓိပ္ပာယ်ကဘာလဲဆိုရင်ဥပမာကျွန်တော်တို့ကအရင်တော့တစ်ခုခုကိုလုံးလေးလုံးထရှိခဲ့တယ်ပေါ့နော်လုံးလေးလုံးထရှိခဲ့တယ်ဒါပေမဲ့အခုလုံးလားအခုမလုံးတော့ဘူးအဲလုံးကိုလုံးလားမလုံးတော့ဘူးဆိုတော့ let's think about the situation ဘယ်လို situation မှာကျွန်တော်တို့ဒီအောင်သုံးလဲဆိုရင်ဥပမာဆိုပါစို့ကျွန်တော်ကငယ်တော့ပေါ့နော်ဘောလုံးကန်လေးရှိခဲ့တယ်ဘောလုံးကန်လေးရှိခဲ့တယ်ဒါပေမဲ့အကြောင်းအမျိုးမျိုးကြောင့်ကျွန်တော်ကအခုဘောလုံးဆက်ပြီးတော့မကန်ဖြစ်တော့ဘူးဆိုတော့အဲ့လိုအခြေအနေမှာကျွန်တော်တို့က used to နဲ့ပြောလို့ရပါတယ် So the first example is our father used to tell us his life experience every night when we were young ညတိုင်းလိုလိုပေါ့နော်ကျွန်တော်ငယ်တော့ကညတိုင်းလိုကျွန်တော်တို့အဖေကသူ့ရဲ့ဘဝအတွေ့အကြုံနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ပြောလေးရှိခဲ့တယ်ပေါ့နော်အခုပြောလားအရင်တော့ပြောတယ်ဒါပေမဲ့အခုမပြောတော့ဘူးအဲ့လိုအချိန်မှာကျွန်တော် used to ကိုသုံးမယ် Okay, so let's go to another example. I used to play football when I was young. I used to play football when I was young. ကျွန်တော်ငယ်တော့ကဘောလုံးကန်လေးရှိခဲ့တယ်ကျွန်တော်ငယ်တော့ကဘောလုံးကန်လေးရှိခဲ့တယ်ဒါပေမဲ့အခုကန်လားမကန်တော့ကန်လေးရှိခဲ့တယ်ပေါ့နော် Okay, let's go to the third example. She used to be an English teacher. She used to be an English teacher. သူမအင်္ဂလိပ်ဆရာမတယောက်ဖြစ်ဘူးတယ်ဖြစ်လိဖြစ်တာရှိခဲ့တယ်ပေါ့နော် Okay, so let's go to the fourth example. I used to eat street food. I used to eat street food. ကျွန်တော်ဟာ street food စားလေ့ရှိခဲ့တယ် Next example. She used to be very fat in her childhood, but she is so slim now. သူမရဲ့ကလေးဘဝမှာအရန်ဝါခဲ့တယ်ဝါလေ့ရှိခဲ့တယ်ဒါပေမဲ့အခုကသူမအရန်ပိန်သွင်းနေပါတယ်ဆိုတော့ကျွန်တော်တို့က used to ကိုအဲ့လိုပုံစံနဲ့သုံးလို့ရပါတယ် Okay guys, so let's go to another topic, another usage of be used to. Okay guys, so second usage ကတော့ကျွန်တော်တို့ကြည့်မယ်ဆိုရင် be used to. be used to ကိုအဓိပ္ပာယ်ဘယ်လိုရလဲဆိုရင်မြန်မာလိုဆိုရင်ကျွန်တော်တို့ကျင်သားရနေပြီတစ်ခုခုကိုကျင်သားရနေပြီတစ်ခုကိုအသားချနေပြီတစ်ခုကိုအသားချနေပြီပေါ့နော်အဲ့လိုပုံစံနဲ့ကျွန်တော်အဓိပ္ပာယ်ရပါတယ်ဆိုတော့ be used to ရဲ့ sentence structure ကိုကျွန်တော်ကြည့်ကြည့်အောင်ပထမဆုံး subject မှာ I we you they we can use everything we can use after that be နေရာမှာ ms or was ပဲကျွန်တော်တို့သုံးလို့ရပါတယ် ms or was ပဲ be နေရာမှာသုံးလို့ရပါတယ် be used to အဲ့ used to ကကျတော့ကျွန်တော်တို့ဘယ်လိုသုံးမလဲဆိုရင်အဲ့မှာဘာမှပြောင်းလဲမှုမရှိဘူး used to ကအဲ့မှာ adjective အနေနဲ့သုံးထားလို့ okay ဆိုတော့ to ရဲ့နောက်မှာကျွန်တော်တို့ normally ကြည့်မယ်ဆိုတော့ to plus verb ဝင်ပေါ့နော်အဲ့လိုထင်ရှားတယ်ဒါပေမဲ့ to ရဲ့နောက်မှာ verb ing လို့ခေါ်တဲ့ gerund ရဲ့ noun ရဲ့ very simple ကျွန်တော်အဲ့ဒါလေးပဲထည့်လိုက်အောင်ပဲဆိုတော့အဲ့ကောင်ရဲ့အဓိပ္ပာယ်ဘာရလဲဆိုရင်တစ်ခုကိုကျန်သားရနေပြီတစ်ခုကိုအသားချနေပြီဆိုရင်ကျွန်တော်တို့ကဒီ pattern လေးနဲ့ပြောလို့ရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ situation ကိုကြည့်ကြအောင်ဘယ်လိုအခြေအနေမှာကျွန်တော်တို့ဒီရဲ့ pattern လေးကိုသုံးမလဲဆိုရင်မောင်မောင်ဆိုတဲ့လူတစ်ယောက်ရှိရပေါ့နော်မောင်မောင်ကတက္ကသိုလ်ကျောင်းသားဘဝမှာလည်းသူကတယောက်တည်းနေခဲ့တယ်ဥပမာဆိုပါစို့6နှစ်တိတိပေါ့နော်သူနေခဲ့တယ်ခုချိန်တိသူအလုပ်လုပ်နေရပေါ့နော်အလုပ်လုပ်နေတဲ့အထိလည်းသူကတယောက်တည်းနေခဲ့တယ်ဆိုတော့တယောက်တည်းနေရတာသူကအကျင့်ဖြစ်နေပြီပေါ့နော်သူ့အတွက်ထူးထူးဆန်းဆန်းဘာမှမဖြစ်ဘူး it's not strange for him ဆိုတော့တယောက်တည်းနေရတာသူ့အတွက်အသားကျနေပြီပေါ့နော်ဆိုတော့အဲ့လိုအခြေအနေမှာကျွန်တော်တို့ကဒီရဲ့ pattern လေးကိုသုံးပြီးတော့ပြောလို့ရမယ် he is used to living alone he is used to living alone သူကတယောက်တည်းနေရတာကျင်သားရနေပြီ so let's go to another example I am used to working under pressure
I'm used to working under pressure ကျွန်တော် pressure နဲ့အလုပ်လုပ်နေရတာကျင်သားရနေပြီပေါ့နော်ကျွန်တော် pressure အောက်လုပ်နေရတာကျင်သားရနေပြီနေသားချနေပြီ okay so ဒုတိယ example I'm used to doing exercise I'm used to doing exercise ကျွန်တော် exercise လုပ်ရတာကျင်သားရနေပြီကျွန်တော် exercise လုပ်ရတာကျင်သားရနေပြီ next example I am used to living without electricity I am used to living without electricity ကျွန်တော်မီးမရှိဘဲနေရတာကျင်သားရနေပြီကျွန်တော်မီးမရှိဘဲနေရတာကျင်သားရနေပြီ I am used to working till late I'm used to working till late ကျွန်တော်နောက်ကျတဲ့အထိအလုပ်လုပ်ရတာကျင်သားရနေပြီနေသားချနေပြီပေါ့နော်အဲ့လိုပုံစံလေးနဲ့ကျွန်တော်တို့ကဒီ be used to ပုံစံလေးကိုသုံးလို့ရတာပေါ့နော် okay so let's go to the another one okay guys the last usage ကတော့ get used to so get used to ရဲ့မြန်မာလိုဘာသာပြန်ရရင်တစ်ခုခုကိုကျင်သားရလာနေပြီပေါ့နော်ရလာနေပြီအဲ့လိုပုံစံနဲ့ကျွန်တော်ပြောလို့ရတယ် get used to ဆိုတော့ get ရဲ့အရှင်းမှာကျွန်တော်တို့ကဥပမာ ing form နဲ့ပြောလို့ရတယ် getting used to present အနေနဲ့ okay present အနေနဲ့ကျွန်တော်ပြောမယ်ဆိုရင် I am getting used to will get used to လိမ့်မယ်အဲ့လိုပုံစံနဲ့ပြောလို့ရတယ်ဆိုတော့ကျွန်တော်တို့ pattern လေးကိုတစ်ချက်ကြည့်ရအောင် subject ပြီးတော့ get used to plus အပေါ်အတိုင်းပဲကျွန်တော်တို့ be used to အတိုင်းပဲနောက်က verb ing ရဲ့နောင်လေးကျွန်တော်တို့ထည့်ပြရမယ်ပေါ့နော်ဆိုတော့ဒါကတော့ sentence structure ဆိုတော့ situation ကိုကျွန်တော်ကြည့်ကြည့်အောင်ဒီရဲ့ get used to နဲ့ be used to က same level သွားတယ်ဗျာ same လို့ပဲပြောဒါပေမဲ့နည်းနည်းလေးတော့သူက different ဖြစ်တယ်ဟိုကောင်ကကျွန်တော်တို့ be used to ကကျွန်တော်တို့ကျင်သားရနေပြီပေါ့နော်သူမှအသားချနေပြီဒါပေမဲ့ get used to ကအခုမှကျင်သားရလာနေသေးပေါ့နော်လာနေပြီအဲ့လိုပုံစံဥပမာ uncomfortable situation နဲ့အခုမှ comfortable situation ကိုကူးပြောင်းခါစားပေါ့နော်အဲ့လိုပုံစံนี้မှာကျွန်တော်တို့က get used to သုံးပေးရပါတယ်ဆိုတော့ကျွန်တော်တို့ situation ကိုကျွန်တော်တစ်ချက်ကြည့်ကြည့်အောင်ဘယ်လို situation မှာကျွန်တော်တို့ဒီ get used to သုံးရမလဲဆိုရင်ဥပမာဆိုတော့ကျွန်တော်က environment အသစ်ကိုရောက်သွားတယ်ကျွန်တော်မြန်မာဆိုတော့ကျွန်တော် environment အသစ်ကိုရောက်သွားတယ် environment ဆိုတော့ကျွန်တော် Hong Kong ဘက်ကိုရောက်သွားတယ်ပေါ့နော်အလုပ်ကိစ္စကြောင့်အမှအလုပ်ရပြီးတော့ကျွန်တော်အဘက်ရောက်သွားတယ်ဒါပေမဲ့ကျွန်တော်မှာဘယ်လိုဖြစ်လဲဆိုတော့ကျွန်တော်အများရန်မြန်မာမှာစားနေကြမြန်မာအစားဒါပေမဲ့အဲ့မှာခုလက်တော်ရောက်သွားတော့ကျွန်တော်မှာအခက်အခဲတွေတွေ့ရောဘာလဲဆိုရင်ကျွန်တော်အစားတောက်နဲ့ပတ်သက်ပြီးတော့ Chinese food တွေပဲရှိတာဟုတ် Chinese food တွေမှာကျွန်တော်ရဲ့ area အတွင်းမှာအဲ့ဒါတွေရှိတော့ကျွန်တော်အဲ့ဒါကိုစားရတော့မှာပဲမစားရင်လည်းငိုက်မှာပဲဆိုတော့ကျွန်တော်စားတယ်တဖြည်းဖြည်းချင်းကျွန်တော်ကကျင်သားရလာတယ် okay ကျင်သားရလာတယ်အဲ့လိုအခြေအနေမှာ uncomfortable situation နဲ့ comfortable situation ကိုကူးပြောင်းလာကြပါတော့ကူးပြောင်းတဲ့အချိန်လုံးလုံးကြီးတော့မဖြစ်သေးဘူးပေါ့နော်လုံးလုံးကြီးဖြစ်သွားတယ်ဆိုရင်တော့ကျွန်တော်တို့လုံးဝ familiar ဖြစ်သွားတယ်ဆိုရင်ကျွန်တော်အပေါ်က be used to သုံးပေးရတယ်ပေါ့နော်ဒါပေမဲ့အခုကူးပြောင်းလာကြအဲ့လိုအခြေအနေမှာဆိုရင်ကျွန်တော် get used to သုံးပေးရတယ် okay so ကျွန်တော်တို့example လေးနဲ့တကွကျွန်တော်ကြည့်ကြရအောင်ဘယ်လိုကျွန်တော်သုံးမလဲဆို okay so the first example I am getting used to having Chinese food I am getting used to having Chinese food ကျွန်တော်တရုတ်အစားစားရတာကျင်သားရလာနေပြီ Children are getting used to watching cartoons ကလေးတွေကကာတွန်းကြည့်ရတာကျင်သားရလာနေပြီ okay next example she is getting used to playing games သူမဟာ game ကစားရတာကျင်သားရလာနေပြီ she will get used to living in a city သူမဟာမြို့ထဲမှာနေရတာအသားချလာလိမ့်မယ်ကျင်သားရလာလိမ့်မယ် okay guys so let's recap these three patterns that we have learned
So the first one is used to. Used to ကိုဘယ်အချိန်မှာသုံးမလဲဆိုရင်တစ်ခုခုကိုအတိတ်မှာကျွန်တော်တို့လှုပ်လေ့လှုပ်ထားရှိခဲ့တယ်ဒါပေမဲ့ပြစ္ဆုတ်ပံ present မှာကျွန်တော်တို့မလုပ်တော့ဘူးအဲ့လုပ်ကိုမလုပ်တော့ဘူးဆိုတော့ I used to play tennis when I was young but I don't play now အဲ့လိုပြောလို့ရတယ်ပေါ့နော်ဒုတိယကျွန်တော်တို့လေ့လာခဲ့တဲ့ pattern လေးကတော့ be used to plus verb ing on noun ဆိုတော့သူ့ရဲ့အဓိပ္ပာယ်လေးကဘယ်လိုတက်ရောက်လဲဆိုရင်တစ်ခုခုကိုကျွန်တော်လုပ်နေတာကျင်သားရနေပြီ comfortable situation မှာရှိနေပြီ accustomed ဖြစ်နေပြီပေါ့နော် familiar ဖြစ်နေပြီအဲ့လိုအခြေအနေမှာ be used to plus verb ing ကိုသုံးရတယ်ဆိုတော့ I am used to working under pressure so let's recap the third one okay guys ကျွန်တော်တို့တတိယလေ့လာခဲ့တဲ့ pattern ကတော့ get used to plus verb ing on noun ဆိုတော့သူ့ရဲ့အဓိပ္ပာယ်လေးကတစ်ခုခုကိုကျွန်တော်ကျင်သားရလာနေပြီเนาะရလာနေပြီအဲ့လိုပုံစံမှာကျွန်တော်သုံးတယ်ဆိုတော့ get ရဲ့အရှေ့မှာကျွန်တော်တို့ am is are အဲ့ဒါတော့ကျွန်တော်တို့အရှေ့က subject ပေါ်မှာမူတည်ပြီးတော့ထည့်လို့ရတယ်ပေါ့နော်ပြီးတော့ကျွန်တော် future ကိုပြောမယ်ဆိုရင် will ကိုထည့်ပြီးတော့မှသုံးလို့ရတယ် she will get used to living alone I hope you guys understand very well if my sharing is helpful for you so please subscribe my channel hit the like button and press the bell icon and you can also make your own sentence by using this kind of patterns in the comment box and thank you so much for watching this video let's meet in another one till then take care keep practicing and have fun guys